มิงลาบ้าสรุปถ่าเด้อนุปัญญาปัจจัยติญญูติมาจูซูบาเด้อะคันนี่อะยองมะโกเลลาจินติญญะสาอะแมนิโตอะยองซงตัตตวะปองยีซวยจินติญญะสาอีเวเจตะชิตัตตวะปองโกสียองซงเพียงสุปองยีเฉ่พีชินปะตะยะเมဖြစ်ပါတယ်တင်ထောက်ကူပစ္စည်းမြာ ဒီတင်ငန်းစာမှာလိုအပ်တဲ့တင်ထောက်ကူပစ္စည်းတွေကတော့ A4 စကူစုပ်တန်းစုပ်တန်းဆေးရန်ခွက်ရည်စည်းရည်ခွက်အဝတ်စားဆေးစက်ခွက်ကောကတ်ကျင်းနဲ့ရည်စရာစတီးဆေးရောင်စုံတွေဖြစ်ပါတယ်ဓာတ်တွေ့လေလာရည်ဆွဲခြင်းရည်ဆွဲမိတတ်တော်ဘုံဆောင်ကိုခဲတံဖြင့်ယာတာရည်ဆွဲရမည်ခဲတံဖြင့်ရည်ဆွဲပြီးနောက်နှစ်သက်ရာဆေးရောင်စုံဖြင့်ခြေရမှာပဲဖြစ်ပါတယ် ဒီချဲတဲ့တင်ငန်းစာကိုတော့ဗီဒီယိုမှာအသေးစိတ်ရေးဆွဲပြသထားပါတယ်ဆက်လက်လေ့လာကြည့်ရှုကြပါ။ဒါမှအခုပြောပြမယ့်တင်ငန်းစာကတော့အရောင်ဆုံးတက်တော်ရကံကိုစူပေါင်းရေးဆွဲခြင်းပဲဖြစ်ပါတယ်။ဒီနေရာမှာဆိုလို့ရှိရင်တော့တင်ငန်းစာကစူပေါင်းရေးဆွဲခြင်းလို့ဆိုပေမဲ့ online class ကိုသင်ကြားပို့ချတဲ့အခြေအနေဖြစ်တဲ့အတွက်ကြောင့်မို့လို့ဒါတို့သမီးတို့အနေနဲ့ တူတယောက်ကဒါလည်းရေးဆွဲရမှာပဲဖြစ်ပါတယ်။စုပေါင်းရေးဆွဲဖန်တီးမှုကိုပြုလုပ်နိုင်မှာမဟုတ်ပါဘူး။ဒါကြောင့်မို့လို့ဒါတို့သမီးတို့အနေနဲ့စုပေါင်း၊နှီးနှော၊ဖလဲ၊တိုင်မင်းရမယ်။ဒီအကြောင်းအရာလေးတွေကိုတော့ပြုလုပ်နိုင်မှာမဟုတ်တော့ပါဘူး။ခဲဟုတ်ပါပြီ။အခုဒီမှာဆိုလို့ရှိရင်ဒါတို့သမီးတို့အနေနဲ့ကုန်းနေရည်နဲ့တတ္တဝါဘယ်လိုတတ္တဝါမျိုးမဆိုဒါတို့သမီးတို့အနေနဲ့စိတ
Dikama, taro the mirua, go right to Udi out of Velo, a market of the Jamolo, Yisame account legal. Katiwe, Yisayabame, Subang Loksu, Loksaune, a Kajagama, taro the miru amine, Gigi Mama go, the account lay at your side go, Gigi Mama Yisayamare Pipale. Being a the Subang Yisa Tale account lay at Tema, Tayam a young Nigulewe, Subang Yisa would wear. ဒီထဲရမယ့်အယောင်လေးကိုတိုင်မင်းရမှာပဲဖြစ်ပါတယ်ခုကတော့သားတို့သမီးတို့တဦးတက်ရောက်ထဲရဲ့စိတ်ကူးတွေအတိုင်းပဲပြုလုပ်ရွေးချယ်နေပါတယ်ခုဒီမှာကြည့်ပါသားတို့သမီးတို့ရဲ့စိတ်ကူးရဲ့မရှိတဲ့အကောင်လေးကိုအရင်ဆုံးခဲနဲ့အွန်လိုင်းကောင်းအောင်မှာပဲဖြစ်ပါတယ်ဒီလိုကောက်ပြီးပြီဆိုလို့ရှိရင်တော့အယောင်လေးတွေကိုစတင်ရေးဆွဲရမှာပဲဖြစ်ပါတယ်ဒီလိုရေးဆွဲတဲ့နေရာမှာရေးစင်းန
ပါတယ်ဒီစီရံဒီရေစီကိုဒီလိုရေးချယ်ပြီးရင်တယောင်ပြီးတယောင်ရေးချယ်ပြီးတဲ့အခါမှာရေစီကိုရေဝတ်ထဲမှာတည်တည်ချာချာစောက်တန်းကိုရေးစီရပါမယ်ပြီးရင်တော့ဝိစာတန်တန်နဲ့တုတ်ပေးရမှာဖြစ်ပါတယ်ဒုမတာဒါမတာ အယောင်လေးတွေဟာတန်တန်လေးနဲ့လှမှာပဲဖြစ်ပါတယ်မဟုတ်ရင်တယောင်နဲ့တယောင်ကူလူပြီးတော့လှမှာမဟုတ်ပါဘူးဒီလိုရေးဆွဲတဲ့နေရာမှာလဲမာကြည့်ပါနော်အကွက်ကလေးကြီးအောက်လိုင်းကောက်ထားတဲ့အရာအကွက်ကလေးကြီးအတိုင်းပဲညီညီညာညာဖြစ်အောင်အတတ်နိုင်ဆုံးတသက်ရဲ့ဆွဲပေးရပါမယ်ဒီအောက်လိုင်းရထားတဲ့အကွက်ကလေးကြီးရဲ့ဘေးကိုကြော်တာဒီ ไม่ใช่สิงาคลีระกางกู ရေးဆွဲဖန်တီးနေတာပါငါးလီဟာအယောင်ဆုံးအသွေးဆုံးပုံသဏ္ဍာန်မျိုးစုံနဲ့တည်ရှိကြပါတယ်အားကြောင့်မို့လို့ဆီယမ်မာကဒီငါးလီရကောင်ကိုဖန်တီးရေးဆွဲလိုက်ခြင်းပဲဖြစ်ပါတယ်ငါးကလေးရဲ့အယောင်ကလည်းဆီယမ်မာစိတ်ကူးတဲ့အယောင်လေးပဲဖြစ်ပါတယ်ဒါတို့သမီးတို့လည်းမိမိတို့စိတ်တိုင်းကြအယောင်လေးတွေနဲ့ရေးဆွဲဖန်တီးနိုင်ပါတယ်
ยามายังอักลีก้าเดี๋ยวพี่เนี่ยยังส่งนี้พี่ปารอมเองยังส่งนี้เนี่ยอักลีจะเอาพี่ปารอมเอง ดาสุยยังส่งตัวบาบีโอ้ดาสุยเนาะชื่อเสียงเขาในงานนี้จะกังกูพันนี้ติดต่อไปที่บาร์เลยดารุตมีรุ่นนี้เนี่ยเลยกูแรงกูจะมีรุ่นใหญ่เสกุเสกดานีกูปองพอปีรอเสียงนี้ดีเชียร์เอามาดีรุ่นเชจินอาเพียดารุตมีรุ่นใหญ่เสกุเนี่ยนี้ทัดแต่งยันแต่งปีรอ The deep you yami chem ya Bongo, a USA GG so yami, also like you low yami thing as up to the pin. He swam me bony, me get to see young chemi so rago, diamond swinny pi mada, he swam a repipare. A cool online thing as a magaro, daru the miru and ine, soup bound looks a mosura, mapina in it, rajamolo, mimiro ema, mimiro go rai me, the udi of chinzi, he swell looks out to a mabe, pipare. Sisi mu yalan ya, di tengah sago, di jambi dan amaro, daru the miru and ine, soup bound, piro ma. Account later gongo, see young pin, soup bound ye sweat at my repipare, little ye sweat in yamale, the unet the udai main beetle ma, ninging in your suzuzine, looks on the tama repipare, mimiru ye say goody go leve, pomwenele, pot up beetle ma, the changing, then ye lenine, ye sweat panny don't in my repipare.